ဒီနေ့မှာတော့ဒီ YouTube မှာခက်စားနေတဲ့ emoji cut လုပ်နေပေါ့နော်ဒီအရင်ဆုံး Google ရဲ့ဝင်ပါမယ် Google ရဲ့ဝင်မယ်ပြီးရင်ဒါရှာပြီးသားဖြစ်နေလို့ပါဒီ search မှာပေါ့နော်နောက်လေးရှာလိုက်ပါမယ် emoji cat cat maker အဲ့လိုမျိုးရှာလိုက်ပါမယ်ပြီးရင်တော့ဒီအပေါ်ဆုံးက emoji cat ဒီ emoji cat character ဆိုတဲ့ဟာလေးကိုနှိပ်မယ်ပြီးတော့ခါဆောင်ပါမယ်ဒီနေရာလေးမှာခဏဆောင်ရပါမယ်ပြီးတော့အဲ့လိုအဝိုင်းအောင်ပေါ်လာပြီဆိုရင်ခဏထပ်ဆောင်ပါမယ်ခဏလေးဆောင်ပါထပ်ပြီးတော့ပြီးရင်ဒီလိုလေးရသွားပါပြီဒါလုံပြီးသားဖြစ်နေလို့ပေါ့နော်အဲ့ဆိုရင်စလုပ်လိုက်ကြရအောင်ကြရအကုန်ပြဖြတ်မယ်ပေါ့နော်ခဏလေးပေါ့နော်ခဏလေးပြန်ဖြတ်တဲ့ဟာကိုမစမနေဆိုခဏဒီပိတ်ထားလိုက်အောင်မယ်ခဏလေးပေါ့နော်ဖုန်းပါလို့ဖုန်းပြောလိုက်တော့အဆောက်ပြန်ရောက်သွားပါပြီကဲအဲ့ဒါဆိုရင်ပြန်ဝင်ပါပဲဒီညကိုပဲဖုန်းပြောလိုက်ရင်တော့အဆောက်အပြန်လောက်ပါလိမ့်ပါမယ်ဒါပေမဲ့ကိုလောက်ထားတဲ့ပုံကတော့အဲ့မှာပဲကျန်ခဲ့လိမ့်မယ်နော်ထပ်ဝင်တဲ့ခါကျရင်အဆောက်အပြန်လောက်မယ်ဆိုတော့ပြန်ဝင်ရတာကိုပြောတော့ခဏလေးစိတ်ရှိဆောင်ပေးပါကဲအခုနဒီဖြတ်ပြီးပြီဆိုတော့ဖြတ်လိုက်အောင်ပါပဲထပ်မဖြတ်တော့ဘူးပေါ့နော်စိတ်မရှိရလို့နာဒီအောင်ပြန်ဆောင်အောင်ပါပဲထွက်လိုက်လို့ပေါ့နော်ကြာဝမ်းမှဆိုအားကြောင့်မဖြစ်တာခဏလေးဒီရောက်ကြာကြီးဆောင်မှအမယ်ဆိုရင်ဒီအောင်ပြန်ထွက်လိုက်ပြန်ထွက်ပြီးဒီ cat maker ဒါကိုပြန်နှိပ်ပါမရှင်ထပ်ပြီးဖြတ်တာမဖြတ်ချင်ဘူးဆိုရင်လည်းမဖြတ်ခိုင်းချင်ဘူးဆိုရင်မဖြတ်တော့ဘူးပေါ့နော်ကိုမလေးပါလေးရေးပြီးကြပါအောင်ခဏစောင့်ပါမယ်အခုနလိုပဲပြန်ဆောင်းရပါမယ်ဒါတော့အဝိုင်းအောင်ဘာဖြစ်လို့မပေါ်လဲတော့မသိဘူးပေါ့ခဏဝင်လိုက်ထွက်လိုက်လုပ်နေတယ်မသိရင်တော့ပြန်နေလာမှန်းတယ်ရပြီမှာပေါ့နော်ပြန်မဖြတ်တော့ပြန်မဲ့လုံးပြလိုက်တော့ပါမယ်ဒီမှာဒီလောက်တော့လုပ်ပြီးပြီပေါ့နော်မျိုးလုံးကအဲ့လိုဒီလိုမျိုးပဲလုပ်လိုက်ပါတစ်ဖက်ချင်းမလုပ်တော့ဘူးဒါနဲ့ထည့်ပါနော်ဒါကတော့ဒီဟာနေတဲ့ဟာလေးပေါ့နော်ဒါဟာလေးပဲလုပ်ပါမယ်ရှာထုတ်နေဟာရှာဥပယုံထပ်ကြည့်လိုက်ပြီးလို့ရပါတယ်ဆိုတော့အနည်းငယ်မထားလိုက်ပါမယ်ရရမထားပါဘူးအောက်ကနိုင်ွက်လေးထပ်တက်ပါမယ်အဲ့တော့အရင်မထည့်တော့ပါဘူးပြီးရင်ပါတော့လုပ်ပြီးပါပြီပေါ့နော်ပါပြန်မဖြတ်လိုက်ရအောင်ပါညနာတစ်ဆက်သေးရှိရနော်ဒီကိုကြိုက်လို့ရလက်ဒီအဲ့လိုလုပ်လိုက်မယ်ကိုကြိုက်တဲ့ပုံစံဒီလိုလမ်းချောင်းဆောင်ဟာလည်းလုပ်ရဖြိုးပြီးတောက်တဲ့ပုံစံလည်းလုပ်ရအခန်းချုံတဲ့ပုံစံလုပ်ရပါတယ်ဒီလိုဖုန်းတက်ချင်ရပါတယ်ပြီးရင်ဒီတမ်းမတက်ချင်ရရတယ်ပေါ့နော်โอเคมาไล่ช่วยไล่ป่าอมไหม
အိမ်ဒီဟာလေးကကြောင်တော့အခုနကလေးလေးတွေ့လိုက်လို့ပေါ့နော်ကလေးလေးဒီဟာလေးဟုတ်တယ်အားလေးတိုင်ကောင်းလာလို့ပေါ့နော်ဒီဟာလေးတက်လိုက်ပဲကလေးမတက်တော့ကျားဟိုက်ကြော်ရတယ်ဒါလည်းမလို့ဘာနကတ်တယ်လားမသိဒါလည်းမလို့အရှိစမိုက်ပြန်တက်မှာမသိအဲ့တော့ခါဒီကျရင်ကြောင်တက်တာလားမသိဘူးနော်ကြောင်ကဒီဖုန်းပတ်တယ်လေအရှိစမိုက်တက်အောင်မပြောင်းလို့လိုက်ရှာခဏလေးရရှိဆောင်ပေးကြပါဒီကပုံပြောင်းလိုက်တော့ပါမယ်ဟိုကလိုက်ရှာတာမတွေ့ဘူးပေါ့နော်ဘယ်လောက်လိုက်ရှာကိုမရတော့ဘယ်ပြောက်သွားလဲတိကြာပြီလိုက်ရှာအမွေးလေးဘယ်လဲပုံကြည့်ပြီးရှာရအဲ့မှာမတွေ့ဒီထဲမှာရှာရဲခုမှမတွေ့ဘူးမတွေ့လားနောက်ဆုံးဟာကိုပဲရှာကြည့်လိုက်တော့နောက်ဆုံးဟာဒါလည်းမဟုတ်ပါပုံပြောင်းလိုက်တော့မယ်နားလေးလောက်လိုက်ရှာမရဘူးဒီပုံမထားတော့မျိုးလုံးဝစပြောင်းပြီးနားလေး你脑袋是太热了来着没？都比较饱满的。你脑袋是太热了，你脑袋是太热了。对。老包你辣唔辣唔地步啵喏？嘅啲崩車要辣唔地步喏？那崩人表面那崩人就咁樣啲嚟，攞呢睇嚟。ဒီလိုလေးလည်းလာပါတော့နော်အရင်လာတယ်ဒီအရင်နဲ့လာတယ်အရင်နဲ့လာတယ်တော့နော်ဒီပြားလေးကတစ်ခုအဆက်တော့ဟာဒီပုံလေးလည်းလာတယ်နော်နောက်ခံထားတာဒါလေးရပါလေဒီပုံစံလေးလာပါနဲ့လေချစ်စရာလေး emoji ခတ်ဟတ်လေးပေါ့နော် emoji ခတ်ဟတ် emoji ခတ်လေး
အခုအမေလေးကိုတက်နောက်ဆုံးတစ်ခါလာစိတ်ရှိရှိလေးချပြရတယ်အမေရောမဟုတ်ဘူးအမွေးလေးနောက်ဆုံးတစ်ခါစိတ်ရှိရှိချပြအောင်ခဏလေးပေါ့နော်နည်းနည်းကြာလေးနဲ့ရှာရင်ဒီခြားလေးရှာတော့မှာအမွေးလားမဟုတ်ပါဘူးဒါလည်းမဟုတ်ခွဲမတွေ့ဘူးခဏလောက်တာများတော့မသိဘူးလားတော့အဲ့တော့သူမပေးတော့လားမသိဘူးအဲ့ဒါဆောက်ပြောမတွေ့တော့ဘူးမှာအသေးပေးလိုက်ပေးလို့မရဘူးမသိဘူးအခုနလည်းအဲ့လိုလုပ်လိုက်တာပါနော် screenshot ရိုက်ပါမယ်အဲ့လို screenshot ရိုက်မယ်ခဏဆောင်မယ်စမ်းတော့နဲ့မဒီပုံလေးပေါ်ပါလိမ့်မယ်အဲ့တော့တစ်ချက်တောက်လိုက်ပါပုံလေးချက်တောက်မြင်လာဒီအပြာရောင်လိုင်းလေးပေါ်လာအဲ့လိုကိုကြိုက်တဲ့နေရာကိုမကြိုက်တဲ့နေရာကိုဖြောက်လို့ရပြီပေါ့နော်ဒီပုံလေးပဲလို့ပြောအဲ့လိုပဲရပါတယ်နားလေးပေါ့နော်ရပါရင်ပုံလားလာရရတယ်ကိုကလရီလေးကိုတွားကြည့်လိုက်ပါနော်ဒီပြပဲနော်ဒီရတွေကိုလေအဲ့လို emoji ခက်ခက်ရရဖို့ဟာ Google မှာ Chrome တွေပါလိုက်ရှာရတော့မတွေ့ဘူးပေါ့နော်ဒါကြောင့်ခဏလောက်တော့ပေါ့ဒါကြောင့်လောက်ပြီးတော့ဒီလိုဟာတွေလည်းအဲ့လိုမျိုးဘယ်လိုလုပ်ရမလဲမသိလို့ဒါ Chrome ထဲမှာရှာရတဲ့ဟာတွေဘာပုံကြီးလဲဘယ်သူပုံလဲမသိဘူးနော်ဖုန်းလာနေဟုတ်ပါမှာအများပုံတွေမှာ save နေတယ်ညပုံ YouTube ကပုံလေးပေါ့နော် YouTube ကပုံလေးပါညပုံတွေကိုဘလို့ရိုက်လို့ပါလဲမသိဘူးနော်ဒီတော့လည်းကြမ်းတယ်ကြရတော့ဒီကဟာလေးတော့ပါတယ်ဒါပဲဒီဗီဒီယိုကတော့ပါတယ်ဆက်ကြည့်ကြပြတဲ့ကျေးဇူးတင်ပါတယ်ဘိုင်ဘိုင်